လနိုင်ငံဟာဗာနာမြို့တော်အလယ်မှာရှိတဲ့ကျန်းမာရေးဟိုတယ်တစ်ခုဟာမေလ6ရက်နေ့ကတံဝင်ရုံစိမ်မှုကြောင့်ဖြစ်ပေါ်ပုံရတဲ့အင်အားပြင်းထန်လာတဲ့ပေါက်ကွဲမှုကြောင့်လူ10ဦးသေဆုံးပြီးလူ30ခန့်ဒဏ်ရာရရှိခဲ့ကြတယ်လို့ကျူးဘာဆိုရကပြောပါတယ်။အနောက်ခင်းနောက်ပိုင်းပေါက်ကွဲမှုကြောင့်မိဘတွေနဲ့ဖော်မှုတွေဟာကွန်တရင်ကြီးလာတဲ့ဆာရာတိုဂါဟိုတယ်ကနေအလိုက်လိုက်ကောင်းကင်ပေါ်တက်လာခဲ့ပြီးတော့ကဲဆေးတမားတွေကအပျက်စီးတွေချထဲမှာရှင်ကျင်ရင်သူတွေကိုပိုက်စိတ်တိုက်ရှာဖွေနေကြပါတယ်။ပြန်လည်မုံမှန်နေတဲ့အတွက်တဲခေါ်သူမရှိတဲ့အောက်ဆုံး၄တမားမိကတဖြည်းဖြည်းတောင်ကျွမ်းနေခဲ့ပါတယ်။ဟိုတယ်အတွင်းကဲဆေးလုပ်ငန်းတွေလုပ်ပြီးလူတွေပြိမိနေနိုင်တယ်လို့ဟာဗာနာကွန်မြူနတီပါတီရာရှိလူအန်တိုနီယိုကပြောပါတယ်။လူ၁၃ဦးပျောက်ဆုံးနေတယ်လို့လည်းသူကဖြစ်ဆွပြောပါတယ်။ဟိုတယ်စင်ဝင်ကြီးရဲ့ကြီးမားတဲ့အစိမ်ပိုက်ကြီးဟာပေါက်ကွဲမှုကြောင့်ပေါက်ပြဲထွက်သွားပါတယ်။ပြတင်းကားတွေလည်းပျက်စီးပြီးဟိုတယ်ရှေ့မှာရပ်ထားတဲ့ကားတွေလည်းပျက်စီးသွားပါတယ်။ဟိုတယ်ဟာမက်ဒေါနာ၊ဘီယွန်ဆေ၊မိုက်ကျကာနဲ့ရီယန်နာတို့လိုဆယ်လီတွေလာတဲတဲ့အတွက်နာမည်ကြီးခဲ့တာဖြစ်ပါတယ်။ဒန်ရောင်းလို့စင်ရောင်းရောင်းနေသူ30ဦးထဲမှာ11ဦးဟာအလုံးကိုစွန့်ရရတဲ့အခြေအနေမှာရှိရလို့ကာလီစီဒိုဂါစီယာစင်ရောင်းကညွှန်ကြားမှုမီဂူဂါစီယာကပြောပါတယ်။ဟိုတယ်ထဲမှာရှိနေကြတဲ့သူတွေဟာလောင်းနဲ့အင်္ဂါနေ့မှာမောမှန်ပြီးလို့ဟိုတယ်ဖွင့်ပွဲလုပ်ဖို့ပြင်ဆင်ကြတဲ့ဝန်ထမ်းတွေပဲဖြစ်ကြပါတယ်။တံခွေရီစလင်ဒါတလုံးကိုမနေ့ကအစ်စ်လဲခဲ့တယ်လို့ဒေတာခန်အရာရှိအလက်စစ်ကော့စတာစီဘာကိုကိုးကားပြီးဒေတာမီဒီယာတို့ကသတင်းပေးပို့ပါတယ်။တဟာဘုံခွဲမှုမဟုတ်တယ်လို့တိုက်ခိုက်မှုလည်းမဟုတ်ဘူး။ကန်ဆိုးရှာတဲ့မတော်တဆဖြစ်မှုပဲလို့ပေါက်ပွဲမှုဖြစ်ပြီးတိတ်မကြခင်အခင်းဖြစ်ပွားရာကိုဝင်ကြီးချုပ်နဲ့လွှတ်တော်ဥက္ကဋ္ဌတို့နဲ့အတူရောက်ရှိလာတဲ့သမရမီဂူတီယာကန်နေကပြောပါရယ်သူဟာဒဏ်ရာရသူတွေစေကုသခံယူနေတဲ့စေရုံကိုလည်းဆက်သွားခဲ့ပါသေးတယ်။ဒါမှပေါက်ပွဲမှုတစ်ခုလို့ပြောကြတယ်တိုက်ခိုက်မှုလို့မပြောကြဘူးကျွန်တော်တို့ဟာမတော်တဆဖြစ်မှုလို့ပဲပြောနေကြတယ်လို့ဟာဗာကွန်မြူနတီပါတီရရှိလူဝစ်တော်ရဲ့အီရီဘာကပြောပါတယ်ခင်ဗျာစီစီဗီရာလုံးစီစီဘူဆေရက်တပ်ကိုစီရာအင်တင်စီ